kamiro taro tashino wunino i namaro myane amen phaya thikin ni tin no ni shi ba si chila swa do ni ko monoma paung do dine ha september la 18 ya ni taok cha ni phit par de dine ma cha na ya me atet pe nokobat do ga ro parama chan ni ne shin bo lu ma timothe than ye pu ge de owara sa parama saung ခန်းကြီး6ခန်းငယ်2မှ7တိကိုကြားနာရမှာဖြစ်ပြီးတဲ့နော်ဧဝံဂေလိကျမ်းအနေနဲ့ကတော့ရှင်လုကာခန်းကြီး8ခန်းငယ်1မှ3ကိုကြားနာရမှာဖြစ်ပါတယ်ပထမကျမ်းကိုတော့မဖတ်ပြီးတော့ပါဘူးဧဝံဂေလိကျမ်းကိုပဲဖတ်ကြားပေးမှာဖြစ်ပါတယ်ထို့နောက်ကရောသည်မြို့ရွာများသို့လဲ့လဲ့တော်မူ၍ဖျားသခင်၏နိုင်ငံတော်နှင့်ဆိုင်သောသတင်းကောင်းကိုဟောပြောသွန်သင်တော်မူ၏တပြည့်တော်12ပါးတို့သည်လည်းကိုရိုနီအတူလိုက်ပါကြ၏နတ်ဆိုးပူးခြင်းနှင့်အနာရောဂါများမှပျောက်ကင်းချမ်းသာရခဲ့သောအမျိုးသမီးအချို့တို့သည်လည်းလိုက်ပါလာကြ၏သူတို့သည်ကနတ်ဆိုးခုနှစ်ကောင်ထွက်သွားခဲ့သောမာဒလီနာခေါ်မာရိယာဟေရိုဤဘန်နာဆိုးဖြစ်သောခူးစာဤဇနီးဂျွာနာဆူဇာနာနှင့်အခြားသူများဖြစ်ပြီး၎င်းတို့သည်မိမိတို့ပိုင်ဆိုင်သမျှသောဥစ္စာပစ္စည်းများဖြင့်ကိုရိုနီတူတပည့်တော်တို့အားအလုတ်ကျွေပြုကြလေ၏။ဤဒီကယေရှုခရစ်တော်သခင်၏မုံမြတ်သောဧဝံဂေလိတရားတော်ပေတည်။ချစ်လောက်စွာသောညီကိုမောင်နှမပေါင်းတို့သခင်ခရစ်တော်ဟာမြို့ရွာများကိုလဲ့လဲပြီးတဲ့နောက်တရားဒေသနာဟောကြားနေခဲ့တယ်။တပည့်တော်တွေကလည်းသူနဲ့အတူလိုက်ပါသွားကြတယ်။ဒီနေရာမှာကျွန်တော်ထောက်ရှုစဉ်းစားမိတဲ့အချက်တစ်ချက်ရှိတယ်။တခင်ခွတ်တော်နဲ့တပည့်တော်ကြီးတွေနေရာအနှံ့လဲ့လဲပြီးတဲ့နောက်သွားလာတရားဟောကြတယ်။သူတို့ဘယ်မှာစားပြီးတဲ့နောက်ဘသူကသူတို့ကိုကြွေးကြတယ်လေပေါ့။အဲ့ဒီအချက်ကိုကျွန်တော်စဉ်းစားခဲ့မိတယ်။ဘာကြောင့်လဲဆိုတော့ကြွေးမွေးပြုစုတဲ့လူမရှိဘဲနဲ့သူတို့တွေတာသနာလိုက်ပြုလို့မရဘူး။အဲ့ဒီအချက်ကိုကျွန်တော်သိချင်ခဲ့တယ်ပေါ့။တခင်ခွတ်တော်နဲ့တပည့်တော်တွေသာသနာပြုနိုင်အောင်အနောက်တန်းကနေပြီးတော့ပန့်ပိုးနေတဲ့အဖွဲတစ်ဖွဲရှိနေတာကိုဒီနေ့တမန်ကျမ်းစာမှာတွေ့ရပါတယ်။အဲ့ဒီပုံကိုယ်တွေကတော့တခြားသူမဟုတ်ဘူး။တခင်ခွတ်တော်ရဲ့ကုသပျောက်ကင်းမှုကြောင့်ယောဂဝေဒနာနေပြီးတော့လွတ်မြောက်ခဲ့တဲ့အမျိုးသမီးအများစုဖြစ်ပါတယ်။အဲ့ဒီအထဲမှာနာမည်အနေနဲ့ကျွန်တော်တို့သိလို့ရတာကတော့မာရီယာမဒလီနာတို့ဧရုရဲ့ဘန်နာဇိုးရဲ့ဇနီးဂျွာနာတို့စူဇာနာတို့အခြားအမျိုးသမီးတွေအဲ့ဒီအမျိုးသမီးတွေဟာသခင်ခွတ်တော်ရဲ့နောက်ကိုလိုက်ပြီးတဲ့နောက်အလုတ်ကျွေးပြုတ်နေကြတယ်တဲ့သူတို့တွေထိုကဲ့သို့သခင်ခွတ်တော်နဲ့တပည့်တော်ကြီးတွေကိုအလုတ်ကျွေးပြုတ်နေခဲ့ကြတာလေတပားသူရဲ့ပိုင်ဆိုင်ရာတွေနဲ့တပားသူစီမှာအလူခံပြီးတဲ့နောက်လှုပ်ကျွေးပြုတ်စုခဲ့ကြတာမဟုတ်ဘူးသူတို့ရဲ့ပိုင်ဆိုင်ရာသူတို့ရဲ့ငွေကြေးတွေကိုအသုံးပြုပြီးတဲ့နောက်ယေရှုသခင်နဲ့တပည့်တော်တို့ကိုလိုက်ပြီးတော့မှလှုပ်ကျွေးပြုစုခဲ့ကြတာဖြစ်ပါတယ်။တနည်းအားဖြင့်သခင်ခရစ်တော်နဲ့တပည့်တော်တွေဖျားသခင်ဆီလွတ်ခဲ့တဲ့သာသနာပြုလုပ်ငန်းကိုလုပ်နိုင်နေခဲ့တာကအနောက်ကနေအခုလိုပံ့ပိုးနေတဲ့အမျိုးသမီးတွေရှိနေတဲ့အတွက်ကြောင့်ဖြစ်တယ်ဆိုတာကိုဒီနေ့တမန်ကျမ်းစာမှာတွေ့ရှိရပါတယ်။ဒီနေရာမှာကျွန်ုပ်အနေနဲ့ဆက်လက်ပြီးတော့ထောက်ရှုမိတာကတော့သာသနာပြုလုပ်ငန်းမှာအမျိုးသမီးတွေရဲ့အခမ်းကဏ္ဍဖြစ်ပါတယ်။သာသနာပြုလုပ်ငန်းမှာအမျိုးသမီးတွေကိုခြံလက်ထားလို့မရဘူး။အမျိုးသမီးတွေကဏ္ဍအရေးကြီးတယ်။သာသနာပြုလုပ်ငန်းမှာမှမဟုတ်ဘဲနဲ့ဒီတခြားကဏ္ဍတွေကျန်းမာရေးနိုင်ငံရေးစီးပွားရေးလုပ်ငန်းတွေအားလုံးမှာလည်းအမျိုးသမီးတွေဟာသူ့နေရာနဲ့သူအသုံးဝင်နေအရေးကြီးတယ်ဆိုတာကိုဒီနေ့ထောက်ရှုမိတာဖြစ်ပါတယ်ကျွန်ုပ်တို့သာသနာပြုဘုန်းတော်ကြီးတွေအတွက်ကြတော့သာသနာတိုက်နေတစ်ခုကိုကျွန်ုပ်တို့ဦးဆောင်တဲ့အခါမှာကျွန်ုပ်တို့ရဲ့လုပ်ငန်းတွေအောင်မြင်ဖို့ဆိုရင်ကျွန်ုပ်တို့ကိုအနောက်တန်းကပံ့ပိုးနေတဲ့အမျိုးသမီးတွေလိုအပ်ပါတယ်သခင်ခရစ်တော်နဲ့တပည့်တော်ကြီးတွေရဲ့သာသနာပြုလုပ်ငန်းအောင်မြင်ဖို့အတွက်ကိုအနောက်ကပံ့ပိုးနေတဲ့ဒီနေ့တမန်ကျမ်းစာတွေကအမျိုးသမီးတွေရဲ့လှုပ်ဆောင်မှုဟာအရေးကြီးကဏ္ဍမှာရှိနေခဲ့သလိုကျွန်တော်တို့ဖုန်းတော်ကြီးတွေသာသနာပြုလုပ်ငန်းကိုလုပ်တဲ့အခါမှာလည်းဖ
Pono jirigo anau tanga ni pire nao pambo ni re tila shen ni no sonza zao ma chepyo ni re amyoda mi re nao mi kien atin ni di lu re a long ye lo sao mu ha tadana ju lo ngan ao mien mo twa alon a ye chi de kana ma shi ni ba re di lu pyo lai de ka ja ro amyoda ri ye kana go chyo cha chin na la so ro ma hou ba bu အမျိုးသားတွေဟာကျွန်တော်တို့နိုင်ငံမှာနေရာတော်တော်များများမှာနေရာရထားပြီးဖြစ်ပါတယ်။သာသနာပြုလုပ်ငန်းမှာရောနိုင်ငံရေးမှာရောစီးပွားရေးမှာရောအများစုကနေရာရထားပြီးဖြစ်ပါတယ်။ဟိုကျွန်တော်တို့သာသနာပြုလုပ်ငန်းအတွက်ဆိုရင်ဟိုသာသနာဂောပကလူကြီးတွေကိုကြည့်မယ်ဆိုရင်အများစုကအမျိုးသားတွေကြီးပဲရွေးချယ်ကြတာများတယ်။ဂောပကအဖွဲ့အစည်းထဲမှာအမျိုးသမီးပါဝင်တာကိုတိတ်မတွေ့ရသေးဘူး။သာသနာဂောပကအဖွဲ့ဆိုပြီးတဲ့နောက်အစည်းအဝေးလုပ်ဖို့ဖိတ်ခေါ်ခံရတဲ့အခါမှာအများစုဟာအမျိုးသားတွေပဲဖြစ်နေတာကိုတွေ့ရပါတယ်။တကယ်တော့ဒီအဖွဲ့အစည်းတွေအားလုံးမှာအမျိုးသမီးတွေဟာလည်းသူ့ကဏ္ဍနဲ့သူပါဝင်ပြီးတဲ့နောက်သာသနာအမှုတော်ကိုထမ်းကြရတယ်။သူတို့ရဲ့ပါဝင်လှုပ်ဆောင်မှုတွေဟာလည်းသာသနာပြုလုပ်ငန်းမှာတန်ဖိုးဖြတ်လို့မရဘူးဆိုတာကိုပြောပြချင်တာဖြစ်ပါတယ်။ကျွန်တော်အနေနဲ့မြန်မာနိုင်ငံလုံးဆိုင်ရာတမာကျန်းစာတမန်တော်လုပ်ငန်းမှာ9နှစ်တာဝန်ယူခဲ့ရပါတယ်။အဲ့ဒီ9နှစ်တာဝန်ယူခဲ့တဲ့အတွင်းမှာကျွန်ုပ်ရဲ့သာသနာပြုလုပ်ငန်းအတိုင်းအတာတစ်ခုတည်းအောင်မြင်ခဲ့တယ်လို့ကျွန်ုပ်အနေနဲ့ယုံကြည်တယ်ခံစားရတယ်။အဲ့ဒီအောင်မြင်မှုတွေအားလုံးဟာကျွန်ုပ်ကိုအနောက်တန်းကပံ့ပိုးနေတဲ့ပုံစံတွေကြောင့်ဖြစ်တယ်လို့ကျွန်ုပ်အနေနဲ့ဒီနေ့သက်သေခံချင်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်ုပ်တို့ရဲ့တမာကျန်းစာတမန်တော်လုပ်ငန်းလှုပ်ဆောင်တဲ့နေရာမှာအဓိကပါဝင်တဲ့သူတွေဟာအမျိုးသမီးတွေဖြစ်နေတဲ့အတွက်ကြောင့်ပါပဲ။ခေါင်းဆောင်ပိုင်းမှာသာဖုန်းတော်ကြီးတွေပါဝင်ပေမဲ့တကယ်နောက်တန်းကနေအလုပ်လုပ်သွားကြတာကတော့တမာကျန်းစာတမန်တော်လုပ်ငန်းတာဝန်ခံတီလာရှင်နေနဲ့တမာကျန်းစာအဖွဲ့ဝင်အမျိုးသမီးတွေပဲဖြစ်ပါလေ။သူတို့တွေအားလုံးဟာတမာကျန်းစာတမန်တော်လုပ်ငန်းအောင်မြင်ဖို့အတွက်အချိန်ကြီးအများကြီးပြီးခဲ့ကြတယ်အများကြီးပင်ပန်းခံခဲ့ကြတယ်ကျွန်ုပ်နဲ့တူလက်တွဲခဲ့တဲ့တမာကျန်းစာကိုချစ်တဲ့အမျိုးသမီးတော်တော်များများဟာမိမိတို့ရဲ့ပိုင်ဆိုင်ရာငွေကြီးတွေကိုပဲအသုံးပြုပြီးတဲ့နောက်လူကိုယ်တိုင်လည်းပါဝင်ပြီးတဲ့နောက်တမာကျန်းစာကိုပံ့ပိုးခဲ့ကြတာဖြစ်ပါတယ်တင်တန်းတစ်ခုလှုပ်တော့မယ်ဆိုရင်ငွေကြီးမလိုလောက်တဲ့အခါကျတော့သူတို့အချင်းချင်းတွေကငွေစုတယ်ဒါမှမဟုတ်ရင်လည်းဒီသူတို့တိတဲ့လူတွေစီကနေပြီးတော့အလိုလိုက်ခံပေးတယ်။ဒီလိုနဲ့တင်နန်းလှုပ်ဖို့အတွက်ကုန်ကြစိတ်ကလေးတွေရလာပြီးတဲ့နောက်စံစာတင်နန်းလေးတွေပြီးမြောက်ကြတာဖြစ်ပါတယ်။ဒီနေရာမှာပေးချင်တဲ့သတင်းစကားကတော့ကျွန်တို့တွေပြုလုပ်နေတဲ့သာသနာပြုလုပ်ငန်းတွေအောင်မြင်ဖို့ဆိုလို့ရှိရင်ကျွန်တို့တွေဟာအမျိုးသမီးတွေရဲ့ကဏ္ဍကိုဘေးဖယ်ထားလို့မရဘူး။သူတို့ရဲ့ပါဝင်မှုနဲ့လှုပ်အားဟာသာသနာပြုလုပ်ငန်းမှာတန်ဖိုးဖြတ်လို့မရပါဘူး။သူတို့အားလုံးကိုတန်ဖိုးထားကလက်တွဲလှုပ်ဆောင်ကြဖို့လိုအပ်ပါတယ်။ကျွန်ုပ်တာဝန်ယူခဲ့ရတဲ့တမာကျန်းစာတမန်တော်လုပ်ငန်းဟာအတိုင်းအတာတစ်ခုထိအောင်မြင်ခဲ့တယ်ဆိုတာဟာလေအမျိုးသမီးတွေရဲ့ပံ့ပိုးကူညီမှုကြောင့်ဖြစ်တယ်ဆိုတာကိုဒီနေ့သက်သေခံချင်ပါတယ်။ယခုလိုသက်သေခံပြောကြားလို့လည်းအမျိုးသားတွေကမိမိတို့ရဲ့ပါဝင်မှုကိုတန်ဖိုးမထားဘူးလို့လည်းမခံစားစေချင်ပါဘူး။ဖျားသခင်ရဲ့တမန်တော်လုပ်ငန်းမှာအမျိုးသမီးတွေရဲ့ခန္ဓာအရေးကြီးပုံကိုမိမောင်ထိုးပြခြင်းနဲ့အတွက်ကြောင့်သာအမျိုးသမီးခန္ဓာကိုအလေးထားပြီးတော့တည်တံ့ဖော်ပြခြင်းဖြစ်ပါတယ်ဆိုတာကိုနားလည်ပြီးစေချင်ပါတယ်။ဒီကနေ့ပထမကျမ်းဖြစ်တဲ့ရှင်ဘောလုမသူ့ရဲ့တပည့်တိမောသေဦးထံရေးတဲ့ဩဝါဒစာပထမဆောင်မှာဘယ်လိုပြောထားလဲဆိုတော့ငွေကြေးတက်မှတ်ခြင်းဟာမကောင်းမှုမန္တမားရဲ့အရင်းအမြစ်ဖြစ်တယ်လို့ဆိုပါတယ်။English လို့ရေးထားတာကတော့ The love of money is the root of all evil ဆိုပြီးတော့မှရေးထားတာဖြစ်ပါတယ်။ငွေကိုချစ်နှစ်သက်ခုံမင်ခြင်းဟာအဆိုးတွေအားလုံးရဲ့အရင်းမြစ်ဖြစ်တယ်တဲ့။ဆိုလိုတာကလူတွေဟာငွေကြေးရဖို့အတွက်ဆိုရင်ဘာမှမဆိုလောက်ကြတယ်။ငွေကြေးရဖို့အတွက်ဆိုရင်လူတက်ဖို့လဲဝန်မလေးဘူး။လိန်ညာဖို့လဲဝန်မလေးဘူး။သူတို့ဘာကိုမတရားပြုခြင်းမို့လဲမဝင်မလေးတော့ဘူးအဆိုးဆုံးပြောရရင်ငွေကြေးရဖို့ဆိုရင်ကိုမိဘကိုတော့မှပြန်တက်တဲ့လူတွေရှိတယ်ဒါကြောင့်မို့ငွေကြေးကိုအရာအားလုံးထက်ချစ်ခင်နှစ်သက်နေခြင်းဟာအဆိုးသမ ्या ရဲ့မူလရင်းဖြစ်တယ်လို့
ရှင်ပေါလုကတတိပေးနေခြင်းဖြစ်ပါတယ်။ယနေ့ကဘာမှာလူသားတွေတွေ့ကြုံနေရတဲ့ဒုက္ခပြဿနာအများစုဟာငွေကြေးတက်မှတ်ခြင်းကနေပြီးတဲ့နောက်ဖြစ်လာကြတဲ့အရာဖြစ်ပါတယ်။ဒီလောကမှာကျွန်ုပ်တို့နေထိုင်အသက်ရှင်ရတဲ့အချိန်လေးဟာခဏတာလေးပဲဖြစ်ပါတယ်။ဒီခဏတာအချိန်လေးမှာကျွန်ုပ်တို့တွေကအဲ့ဒီကိုယ်နဲ့ပါမသွားနိုင်တဲ့ငွေကြေးတွေကိုပဲရှာဖွေစုဆောင်ပြီးတဲ့နောက်လူတွေကိုစိတ်တော့ကကိုတော့ကကိုဒုက္ခတွေပေးနေမယ်ဆိုလို့ရှိရင်ကျွန်တို့ရဲ့ရှင်သန်မှုဟာတော်တော်တန်ဖိုးမရှိတဲ့ရှင်သန်မှုစိတ်ပြည့်စရာကောင်းတဲ့အသက်ရှင်မှုပဲဖြစ်ပါလေတန်ဖိုးရှိတဲ့အသက်ရှင်မှုကြတော့ရှင်ဘောလူကနေပြီးတဲ့နောက်ဒီနေ့တိမောသေးကိုပြောပြတယ်ဘယ်လိုပြောလဲဆိုတော့ငွေကြေးတက်မှတ်မှုမရှိနေငါတပြည့်တဲ့သင်ကတော့တဲ့ဒီတက်မှတ်မှုအားလုံးကိုရှောင်ပါတဲ့ဖြောင့်မတ်မှန်ကန်ခြင်းနဲ့နေပါဖျားရီယာကြည်ညိုခြင်းရှိပါယုံကြည်ခြင်းရှိပါသူတို့ဘာကိုချစ်ချင်းမေတ္တာထားပါတည်ကြည်ခိုင်မာတဲ့စိတ်နှလုံးသားရှိပါနူးညံ့တိမ်မွေးစွာပြောဆိုဆက်ဆံပါဆိုပြီးတဲ့နောက်ရှင်ဘောလူကတိမောသေကိုမှာကြတယ်ဒီဘဝတာအသက်တာလေးမှာမေတ္တာတရားနဲ့ရှင်သန်ခြင်းကောင်းတဲ့အလုပ်ကိုလှုပ်ဆောင်ခြင်းသာတန်ဖိုးရှိတဲ့အရာဖြစ်တယ်ဒီဘဝကုံဆုံးသွားတဲ့အချိန်မှာကိုပြုခဲ့တဲ့မေတ္တာတရားနဲ့ကိုလူခဲ့တဲ့ငွေကြီးပမာဏသာကျွန်တို့ထာဝရပိုင်ဆိုင်တဲ့အရာတွေဖြစ်ပါတယ်။ဒီနေ့ရှင်ပေါ်လူဆုံးမခဲ့တဲ့ဩဝါဒကိုတကယ်တမ်းရှင်သန်ခဲ့ကြတာကတော့ဧဝံဂေလိကျမ်းမှသခင်ခရစ်တော်ရဲ့နောက်ကိုလိုက်ခဲ့ကြတဲ့အမျိုးသမီးတွေနဲ့တမန်ကျမ်းစာတမန်တော်လုပ်ငန်းကိုပံ့ပိုးခဲ့တဲ့အမျိုးသမီးများသာသနာတိုက်နယ်တွေမှာယဟန်ဘုန်းတော်ကြီးတွေကိုမိမိတို့ရဲ့ငွေကြေးစိုက်ထိုးပြီးတဲ့နောက်ပံ့ပိုးကူညီခဲ့ကြတဲ့အမျိုးသမီးများတွေပဲဖြစ်ပါတယ်။ဒါကြောင့်ဒီဖြောက်မတ်တဲ့အမျိုးသမီးတွေရဲ့ပုံစံနမူနာကိုအတူယူကြပြီးတဲ့နောက်ငွေကြေးတက်မမှုကြောင့်ဖြစ်တဲ့ဒုစရိုက်များကိုရှောင်ရှားကြစို့မိမိတို့မှာပိုင်ဆိုင်တာတွေကိုလည်းတပားသူနဲ့မျှဝေလူတန်းပေးကမ်းတတ်ကြဖို့လည်းကြိုးစားကြပါစို့ရှင်ပေါ်လူရဲ့ဩဝါဒထဲမှာအကျင့်သီလပါရမီတွေဖြစ်တဲ့ရှောင်မတ်မှန်ကန်ခြင်းဖျားတရားကြည်ညိုခြင်းယုံကြည်ခြင်းချစ်ချင်းမေတ္တာရှိခြင်းတည်ကြည်ခိုင်မာခြင်းနူးညံ့သိမ်မွေ့ခြင်းစသည့်ပါရမီများကိုလည်းကျင့်ဆောင်တည်ကကြိုးစားအသက်ရှင်ကြပါစို့လို့အားလုံးကိုနှိုးဆော်တိုက်တွန်းမျှဝေပေးလိုက်ပါရစေ။အလုံးစုံကိုတဏ္ဏတော်မတော်နန္ဒရကုရောရှင်ဖျားသခင်ခမီးတော်တားတော်တန်ရှင်တော်ဝိညာဉ်တော်သည်တင်တို့ကိုကောင်းချီးမင်္ဂလာပေးတော်မူပါစေသော။Amen.